Okay, alo Minglava. You know, Gushali, Jenny, Timbia, Tom, and Jenny, Demaro. Ulatamaga, Tree, Daraka. Mimaning and a patapi, now so papio to the lene. Mimaning a ma pipo nide. Damroe ana tension hune, Luduye, Sana, Yamudi, Napasini, Chinine. Pipo, Digo Yota, Tout Tartine, Titi, Jaja, Family Timbia, Pedoma, Pipa. You know, Gushaliva. Welcome, UN General Secretary. I have a question. If you have a chance to meet Myanmar Military Commander-in-Chief, may outline who is now State and Regulation Control Council. What would you like to say? Well, first of all, I would like to say to the military of Myanmar that they need to immediately release the prisoners. They need to immediately recognize the result of the elections. They need to immediately put in place again their constitutional order. The constitution of Myanmar is not perfect. It's a constitution that gives the military enormous power. But at least that constitution should be respected. Dreamu Joka, Lagao Nene, Yaku, Fancy Ting, Tare, Dudego, Pianto, Baby, Chicken, Ubrima, Pare, a Chella Digo, Lisa Light Napu, Lagonga, Sovare, a Chicken, Ubri, Garo, Tamaro, Bago, Miyaji, Minata, Pete, Tare, Lisa Yame, Lule, Sovare, Dudo. Many of you look carry Drenza, Shilling, Puemaro. Partigo, Chicken, Ubri, ne Patabi, Drenza, Shilling, Wema, Popia, Wadale, Surago, General Gigi Jaya. နိုင်ငံတော်သမ္မတဒီမိယာလူတက်တန်းကာလရဲပါတီဖွဲ့စည်းများပါတီလုပ်ငန်းများမှာပါဝင်ဆောင်ရွက်ခြင်းမရှိရဆိုတဲ့အချက်တွေထူပေါက်ခဲ့ပြီးစီမံရေးလုပ်ခဲ့ပါတယ်။ကျေးဇူးအကောင်းကြီးပုံပြပြောကြရဲတဲ့မှုပဲစီယုံလို့ဆိုခဲ့ရတယ်။ဆောင်ရွက်ခဲ့ပါတယ်။ Drenza Shilling Boy ရဲ့အဆိုအရ2008အခြေခံဥပဒေများအခန်း3နိုင်ငံတော်သမ္မတနဲ့ဒုသမ္မတများဆိုတဲ့အပိုင်းမှာပြဋ္ဌာန်းထားတဲ့ပုံမှန်64မှာနိုင်ငံတော်သမ္မတသို့မဟုတ်ဒုသမ္မတများသည့်နိုင်ငံရေးပါတီတစ်ခုခုရဲ့အဖွဲ့ဝင်ဖြစ်ရင်နိုင်ငံတော်သမ္မတသို့မဟုတ်ဒုသမ္မတများသည့်ရွေးကောက်တင်မြှောက်ခြင်းခံရသည့်နေ့မှစပြီးမိမိယာရုတက်တန်းတွင်ချင်းပါတီအဖွဲ့အစည်းပါတီလုပ်ငန်းများကိုပါဝင်ဆောင်ရွက်ခြင်းမပြုစေရလို့အတိအလင်းသတ်မှတ်ထားတာကိုတွေ့ရပါတယ်ဒီအပြင်ရွေးကောက်ပွဲလဲနိုင်ငံတော်သမ္မတအနေနဲ့ဝင်ရောက်ရှင်ပြိုင်လို့မရတဲ့အခြေအနေတွေကိုလည်းပုံမှန်60နဲ့အခန်း3မှာပြဋ္ဌာန်းထားတာပါ General Secretary, what would we like to say to the people of Myanmar for the present situations? And what I can say to the people of Myanmar is that we will be doing everything we can in order to make the international community be aware of the dramas faced by the people of Myanmar and to do everything possible from ASEAN to the Security Council of the United Nations and to the different other international fora to support the constitutional order is a return to democracy, is respect of the will of the people expressed in the elections. Tamro ana Tainta Pugo Sana Pianide, Pene Tamro Taukan be, Sanda Pianide, a poet Sobi, Yama Pima, a poet Napoe, a te Chashini, Dago Triavare. Tamro Taukan, Sana Piade, Dunyale, Duniane to Sana Pianida Pebi. Tamro Taukan, a poet Mahobe, Tamro ana Tainta Dago Lamakan Nine, Pidu Lulu, a choke Sana Pianide, a pegale, a culo lagonwe, Lu a chedigo down to Sana Piani, Dava. Penetrat the young Pinidalo, Damaro Tokane, a Pele, a Kulo, Lange Liri, Kaimi, Sanda, Pianide, Nia di Toto Nyama, Tuyadalo, Damaro, Lamakane, a Pueka, Le, Yamaninga, and Nat Biatoto, Nyama, Sanda, Piani, Jaraba, a to the Jango, Mandali, Pago, Sade, Nemaro, Nisin, Netnya, Lu Ojiri, Tu Taswa, Sanda, Piani, Jarago, Tuyabare. Dagaro Damaro, Tokane, a Pue. Sana Pianida Tuyabi Damaro Ana Taimugu Lamakan Nine a Pene
တက်မတော်အာဏာသိမ်းမှုကိုစီကံထိမ့်သိမ်းဖို့အတွက်တနည်းနဲ့6လအကြာတိုင်းပြည်ကိုပြန်လည်ပြီးတက်မှတ်ပေးမယ်ဆိုတဲ့အခြေအနေကြောင့်တက်မတော်ကိုထောက်ခံပြီးဆန္ဒပြနေကြတာဒီကိုလည်းတွေ့ကြရတာပါ We are against violence. We believe that violence is not a solution in any circumstance. And so, naturally, when people want to express their rejection of something that has happened politically, we believe it should be done through peaceful resistance. I mean, I always had an enormous admiration for Mahatma Gandhi. အဆိုပါဆန္ဒပြမှုတွေကိုကုလသမဂ္ဂထွေထွေတွင်းရေးမှူးချုပ်ဂူတာရက်ကတော့အကြမ်းဖက်မှုနဲ့ရုန်းရင်းဆန်ခတ်မှုတွေကို၎င်းအနေနဲ့လက်ခံမှာမဟုတ်ပဲ၎င်းအနေနဲ့ပုံပေါ်မှာနှိုင်းပြရရင်တော့မဟာတမဂန္ဒီလိုငြိမ်းချမ်းစွာဆန္ဒပြတဲ့အခြေအနေမျိုးကိုပဲ၎င်းကလိုချင်ပါတယ်လို့ဆိုပါတယ် So, I would strongly recommend the people of Myanmar to express their grievances, but to do so in a peaceful way. မြန်မာပြည်သူတွေကိုကုလအတွင်းမှုချုပ်တယောက်အနေနဲ့တိုက်တွန်းလိုတာကတော့၎င်းတို့ဆောင်ရွက်နေတာကိုသူ့အနေနဲ့ထောက်ခံပါကြောင်းနဲ့ငြိမ်းချမ်းစွာဆောင်ရွက်ဖို့ကိုတော့၎င်းအနေနဲ့မေတ္တာရက်ခံတယ်လို့ဆိုရတယ်မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့အခြေအနေမရှိမနှောင်းကားကိုပင်အခုလိုလုံခြုံရေးတပ်ဖွဲ့တွေကဆန္ဒပြတဲ့သူတွေကိုတားဆီးရင်ဆန္ဒပြတဲ့သူတွေကလည်းပြန်လဲတုတ်ပြန်အကြမ်းဖက်ဓာတ်တွေကိုခံရပြီးရန်ရာရတာရှိတယ်လို့ဆန္ဒပြတဲ့ဘက်ကလည်းလုံခြုံရေးတပ်ဖွဲ့တွေရဲ့နှိမ်နင်းမှုကြောင့်ဒဏ်ရာရရှိဓာတ်တွေလည်းရှိတယ်လို့နေပြည်တော်မှာဖြစ်ခဲ့တာကတော့ကိုရန်ကျောင်းသူလေးတဦးဖြစ်သူကတော့ဆန္ဒပြရင်းနဲ့အခုလိုကြည်စံအစစ်မှန်နဲ့ပြစ်ခတ်ခံရပြီးကွယ်လွန်ခဲ့ပြီလို့ဆိုပါတယ်လက်ရှိမြန်မာနိုင်ငံမှာအာဏာထိန်းတဲ့နေရာမှာလုံခြုံရေးတပ်ဖွဲ့တွေက1988ကအရေးခင်းလို့အကြမ်းဖက်နှိမ်နင်းတာမျိုးအဆင့်ထိမရောက်သေးဘူးလို့လည်းနိုင်ငံတကာစောင့်ကြည့်သူများကဆိုပြီးအကြမ်းမဖက်ဖို့တော့ပြောပါတယ်သို့တော်လည်းအခုလိုညဘက်မှာပြန်လဲပြစ်ခတ်ချေမုံတိုက်ခိုက်ဖို့အတွက်လုံခြုံရေးတပ်ဖွဲ့ဝင်တွေကိုတိုက်ခိုက်ရန်အသုံးပြုဖို့အခုလိုဂျင်ကလိတွေသွေးပြီးလှုပ်ဆောင်နေတာလည်းတွေ့ရပါတယ်ဂျင်ကလိပါလို့ဂျင်ကလိလုံနေတာပါဟာဒီကောင်နဲ့တွဲပြရတဲ့ဟာဒီကောင်လေးပါဂျင်ကလိလေးပါညကြံပြစ်ဖို့လုံ Basic human right is the right of demonstration, of association. These are basic human rights that need to be respected. And I ask, of course, the military to not to have any violence in relation to the people of Myanmar that is expressing their feelings in a peaceful way. As I said, it's very important that everything being done in a peaceful way. ကုလသမဂ္ဂထွေထွေမှုချုပ်အန်တိုနီဂူတာရက်ကတော့လွတ်လပ်စွာစီယုံလှုပ်ဆော်ခွင့်လွတ်လပ်စွာစုယုံခွင့်ဟာအခြေခံလူ့အခွင့်အရေးဖြစ်တယ်လို့ဆိုပါတယ်။ဒါကြောင့်မြန်မာတပ်မတော်အရာရှိတွေဟာဒီလိုအခွင့်အရေးတွေကိုချိုးဖောက်ပြီးအကြမ်းဖက်နှိမ်နင်းတာမျိုးမလုပ်ဖို့တော့ဒါဟာသိအရေးကြီးတဲ့အခြေခံလူ့အခွင့်အရေးပါလို့လည်း၎င်းကပြောပါတယ်။သို့တော်လည်းဒီလိုဆောင်ရွက်တဲ့နေရာမှာတစ်ဖက်ကလည်းတိုက်ခိုက်ခံရတဲ့အခြေအနေတွေကိုတော့နိုင်ငံတကာသတင်းတွေပေါ်မှာနှစ်ဖက်ကိုပုံဖော်ပြောဆိုတာတွေကိုတော့မတွေ့ရသေးပါဘူး So I would like to respectfully ask another question. Myanmar military commander-in-chief and the opposition party showing that the election already done in 2020 November 8 had fraud. How would you like to say and what kind of power you have to negotiate side will be okay? United Nations has several different instruments of action, namely through the Human Rights Council, through the Security Council. The Secretary General has not powers of that in a country where the military have so much power, where they have such a huge control of the situation that there could be a fraud against the parties that they support. It's very difficult to accept. 2020ခုနှစ်နိုဝင်ဘာလ10ရက်နေ့မှာကျင်းပပြီးစီးခဲ့တဲ့ရွေးကောက်ပွဲမှာတပ်မတော်ခေါင်းဆောင်တွေနဲ့အတိုက်ခံပါတီတွေဘက်ကတော့ election ဟာတရားမျှတမှုမရှိဘူးလိမ်လည်မှုတွေရှိနေခဲ့တယ်ဆိုတဲ့ဆွဆွဲချက်ကိုကုလသမဂ္ဂတွင်းမှုချုပ်တယောက်အနေနဲ့ဒါတွေအားလုံးနှစ်ဖက်စလုံးပြည်လည်သွားဖို့ဘလို့ညှိနှိုင်းဆောင်ရွက်နိုင်မဲ့အခွင့်အာဏာမျိုးရှိပါတယ်လေလို့မေးမြန်းတဲ့အချိန်မှာတော့ကုလကြီးမာမာဘာပါဝါမမရှိဘူးလို့လဲဆိုသလိုဘတ်တော့ကတွင်မှုကျုပ်ကတော့၎င်းအနေနဲ့
ကုလသမဂ္ဂမှာလုံခြုံရေးကောင်စီနဲ့အခြားလူအခွင့်အရေးအဖွဲ့အသီးသီးတွေရှိနေကြပြီးဒါတွေနဲ့ဆောင်ရွက်နေတာဖြစ်တဲ့အပြင်ဒီကိစ္စကို၎င်းအနေနဲ့ဆောင်ရွက်မယ်စစ်တပ်မှာအများကြီးအခွင့်အာဏာပိုရှိတဲ့အတွက်နောက်တစ်ကြိမ်လိမ်လည်မှုထပ်ဖြစ်ဖို့ပဲရှိပါတယ်လို့ဆိုပါတယ် It is clear that in a situation like this, those that are responsible for what was done are the ones that need to assume that responsibility. And this is a coup. Coups are not acceptable in the modern world. And I reject and condemn the coup that was made. And I ask for things to go back to where we were with full respect of the will of the people expressed in the elections. ကုလသမဂ္ဂအတွင်းမှုချုပ်ဂူတာရရဲ့အဆိုအရတော့၎င်းအနေနဲ့အခုလိုအာဏာသိမ်းထားတယ်လို့ပဲမြင်တယ်လို့၎င်းတို့အာဏာသိမ်းမှုကို၎င်းအနေနဲ့ကန့်ကွက်ကြောင်းဆန့်ကျင်ကြောင်းဖြစ်ပြီး၎င်းတို့အနေနဲ့မူရေးနေရာကိုပြန်သွားဖို့ပဲကျွန်တော်ရှင်းရှင်းလင်းလင်းပြောရမယ်လို့ဆိုပါတယ်ဒါပေမဲ့မနေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာတော့ဘာကြောင့်အာဏာကို၎င်းတို့အနေနဲ့ထိန်းခဲ့ရတဲ့အခြေအနေကိုတော့တိတိကျကျပြောဆိုရှင်းလင်းတာကိုတော့ဘယ်သတင်းတောက်ကမှထောက်ပြမင်းမြန်တာကိုမတွေ့ရပါဘူး ဝင်ရင်းတင်တာမှုရှိဖို့မဲစင်းမှန်ကန်မှုရှိစေရေးအရေးကြီးတဲ့အတွက်ဒါပြန်လည်စစ်ဆေးပေးဖို့တမတော်နဲ့အခြားနိုင်ငံရေးပါတီတွေတောင်းဆိုကြတာလဲဒါတွေ့ရမှာဖြစ်ပါတယ်ကျွန်တော်တရားဝင်သတင်းထုတ်ပြန်ချက်ကျွန်တော်30ချိန်သဘောထားထုတ်ပြန်ချက်ရွေးကောက်ပွဲမတိုင်မီ2ချိန်နဲ့ရွေးကောက်ပွဲအပြီး4ချိန်ထုတ်ပြန်ခဲ့ပါတယ်နိုင်ငံရေးပါတီ20ကလည်းကြေညာချက်26ဆောင်ထုတ်ပြန်ပြီးဒါဖေဖော်ဝါရီလ1ရက်နေ့မှာကျင်းပမယ်တတိယချိန်လွှတ်တော်အသစ်အစည်းအဝေးခိတ္တဆိုင်းငံ့ပေးဖို့တောင်းဆိုခဲ့ပါတယ်တရားသူရွေးကောက်ပွဲကော်မရှင်အနေဖြင့်ဖြည့်ရှင်းပေးခြင်းမရှိဘဲနဲ့2020ပြည့်နှစ်နိုဝင်ဘာလ10ရက်နေ့မှ2021ခုနှစ်ဇန်နဝါရီလ29ရက်နေ့ထိမြို့နယ်ပေါင်း69ခုဆန္ဒဖော်ထုတ်ပုံပေါင်း124ကြိမ်ရှိခဲ့ပါတယ်။တည်ဆဲဥပဒေတွေအရရွေးကောက်ပွဲဆိုင်ရာစာရွက်စာတမ်းများစီစစ်ပေးဖို့တောင်းဆိုမှုကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအကြိမ်ကြိမ်ညှင်းဆန်ခဲ့ပြီးနောက်ဒုတိယအကြိမ်လွှတ်တော်တပ်သားမကုန်ခင်မှာလွှတ်တော်ကိုယ်စားလှယ်တွေကနေပြောကြကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပြည်ထောင်စုလွှတ်တော်ခေါ်ပေးဖို့တောင်းဆိုခဲ့တာများကျွန်တော်တို့ဆောင်ရွက်ခဲ့ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်211အရမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးခေါ်ပေးဖို့နိုင်ငံတော်သမ္မတကိုကျွန်တော်တို့2ကြိမ်တမတော်ကတောင်းဆိုခဲ့ပါတယ်။28ရက်တလ2021ရက်နေ့မှာတမတော်ရဲ့လူလားချက်များဖြစ်တဲ့မဲစရင်မှားယွင်းမှုများပြုလုပ်နိုင်တဲ့အရေးအတွက်10.4 သန်းကျော်ကိုပွင့်လင်းမြင်သာစွာစစ်ဆေးပေးဖို့ရွေးကောက်ပွဲကော်မရှင်အသစ်ဖွဲ့စည်းပြီးစစ်ဆေးပေးဖို့နဲ့စစ်ဆေးနေခြင်းကာလအတွင်းတတိယအကြိမ်လွှတ်တော်အသစ်ခေါ်မှုပေါ်သမ္မတရဲ့အခွင့်အာဏာနဲ့ဒါခိတ္တဆိုင်းငံ့ပေးဖို့အဲ့ကိစ္စရေးဆောင်ရွက်မပေးရင်တော့ကျွန်တော်ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်နဲ့အညီတမတော်ကဆက်လက်ဆောင်ရွက်သွားမည်ဆိုပြီးတမတော်ကာကွယ်ရေးချုပ်ဒါကိုယ်တိုင်ကိုရေးစာနဲ့သမ္မတနဲ့နိုင်ငံတော်အတိုင်ပင်ခံအဲဒီတုန်းကသမ္မတနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ညီနိုင်တောင်းဆိုခဲ့ပါတမတော်အကြီးအကဲကဒါသမ္မတထံကို2021ခုနှစ်ဇန်နဝါရီလ29ရက်နေ့မှာအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးခေါ်ပြီးမဲစရင်မှားယွင်းမှုများနဲ့နိုင်ငံရေးအကြအတဲဖြစ်ပေါ်လာမှုကိုစုပေါင်းဖြေရှင်းပေးဖို့ထပ်မံတောင်းဆိုခဲ့ပါတယ်31ရက်တလ2021ခုနှစ်မှာဒါအဲ့ရက်နေ့မှာတော့သမ္မတကထပ်မံညှိတဲ့တယ်တမတော်ရဲ့တောင်းဆိုမှုများကိုရွေးကောက်ပွဲကော်မရှင်လွှတ်တော်ဆိုရအဖွဲ့တွေနဲ့အပြင်ကိုရေးစာတွေနဲ့အစဉ်စဉ်တင်ပြခဲ့တော့လဲဒါအကြိမ်ကြိမ်ပယ်ချခံရပြီးတတိယအကြိမ်လွှတ်တော်အသစ်ကိုအာဓမပေါ်ယူ၍အစိုးရဖွဲ့စည်းရန်ဆောင်ရွက်ချက်များဖွဲ့စည်းပုံအခြေခံဥပဒေပုံမှန်40ခါနဲ့ညီစိုးနေတယ်ဆိုတော့မို့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်၄မှာပါတဲ့နိုင်ငံတော်ရဲ့အချုပ်အခြာအာဏာသည်နိုင်ငံသားများထံမှဆင်းသက်ပြီးနိုင်ငံတဝန်းလုံး၌တည်တည်ဟု၎င်းပုံမှန်6စာလုံးမှာအမျိုးသားနိုင်ငံရေးဦးဆောင်မှုအခမ်းကဏ္ဍမှာတမတော်ကပါဝင်ဆောင်ရွက်နိုင်ရေးအစဉ်တစိုက်ဦးတည်တည်ကို၎င်းပုံမှန်ခွန်မှာတော့နိုင်ငံတော်သည်စစ်မှန်၍စီကံပြေဝသောပါတီစုံဒီမိုကရေစီကျင့်သုံးသည်ဟူသောပြဋ္ဌာန်းချက်များနဲ့ပုံမှန်419ပါနိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုအဓမ္မနည်းဖြင့်ရယူရန်ဆောင်ရွက်ခြင်းဖြစ်သောကြောင့်ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်ပုံမှန်419နဲ့အညီ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာဒါနိုင်ငံတော်ရဲ့တာဝန်များကိုကျွန်တော်တို့ခိတ္တထိန်းသိမ်းခဲ့ပါတယ်
But the Security Council has clearly asked for the release of prisoners and clearly asked for the reestablishment of the constitutional order. That is the most important thing. လက်ရှိကုလလုံခြုံရေးကောင်စီရဲ့ရှင်းလင်းစွာ၎င်းတို့ကိုပြောထားတာကတော့ဖမ်းထားတဲ့ဒူတွေကိုပြန်လွှတ်ပေးပြီး၎င်းတို့ကျင့်သုံးနေတဲ့အခြေခံဥပဒေကိုအသေးချလိုက်နာဖို့လို့၎င်းကတိုက်တွန်းတယ်လို့ကုလသမဂ္ဂအတွင်းမှုချုပ်ကဆိုပါတယ်သတင်းစာရှင်းလင်းပွဲမှာတော့ပြောရေးဆိုခွင့်ရှိသူကနေပြီးရှင်းလင်းတဲ့နေရာမှာတော့စစ်တပ်အာဏာသိမ်းထားတာမဟုတ်ဘူးလို့အခိုင်အမာပြောပြီးအာဏာကိုယာယီထိမ့်သိမ်းထားတယ်လို့ပဲယခုလိုတိတိလင်းလင်းပြောနေတာကိုတွေ့ရပါတယ် ဒီမှာအထူးပြောလိုတာကတော့ဒီကိစ္စဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့ဒီပြန်ကြားရေးဝန်ကြီးဌာနအနေနဲ့လည်းသတင်းမီဒီယာများကိုတက်ဆိုင်တဲ့သူများကိုဒီနိုင်ငံတော်အာဏာပိန်ခြင်းမဟုတ်ကြောင်းကျွန်တော်တို့ military code မဟုတ်ကြောင်းကျွန်တော်တို့ပြောခဲ့ပြီးဖြစ်ပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုကျော်လွန်ခြင်းမရှိတဲ့တည်ဆဲဥပဒေများအတိုင်းလိုက်နာဆောင်ရွက်သွားမယ်ဆိုပြီးကျွန်တော်တို့ပြောခဲ့ပြီးဖြစ်ပါတယ် Well, we have a mixed picture. We are seeing in Libya a ceasefire holding, and we are seeing very important negotiations taking place. We see ceasefires, the ceasefires I appealed for, holding in several parts of the world perfectly or imperfectly, but holding. They are holding in Syria, they are holding in the Ukraine, they are holding in Nagorno-Karabakh, they are holding in Sudan or South Sudan with difficulties, with problems. So not everything is negative, but of course we need to make sure that all the conflicts that you mentioned are effectively addressed, and we need to make sure that defeating the COVID and making 2021 the year of reconciliation between humankind and nature, we also create the conditions for ceasefires to be implemented and for peace negotiations. ကမ္ဘာကြီးထဲမှာရင်ဆိုင်ပြဿနာတက်လာတဲ့နိုင်ငံတကာပြဿနာတွေမြောက်များစွာရှိခဲ့ပြီးလစ်ဗျားယူကရိန်းဆူဒန်နီကာရာဂွာဆီးရီးယားစတဲ့နိုင်ငံတွေရဲ့ပြဿနာတွေကိုအပြစ်ခတ်ရက်စဲအောင်ဆောင်ရွက်တဲ့နေရာမှာတော့အားလုံးအပြည့်စုံမဖြစ်ပေမဲ့၎င်းတို့အနေနဲ့မဖြစ်အောင်ဆောင်ရွက်နေတာတွေရှိပြီးကိုဗစ်ရောဂါကိုတိုက်ဖြတ်နေရတယ်လို့ပဲအခုလာမယ့်2021မှာတော့အကုန်လုံးငြိမ်းငြိမ်းချမ်းချမ်းနဲ့လူသားတို့ရဲ့ဖြစ်တည်ရရှိနိုင်ခွင့်ဆိုတဲ့အခြေအနေပေါ်ကနေဆောင်ရွက်နေပါကြောင်းကုလသမဂ္ဂထွေထွေတွင်းမှုချုပ်တူနီကူတာရက်ကနေဖြေကြားခဲ့ကြောင်းပါခင်ဗျာ